ကနေ့ဒါသနာတော်နေ့2005ရာ60ပြည့်နှစ်ကောဇာတက်ကြရတဲ့2003ခုနှစ်နဲ့ရှစ်ခုနှစ်တပူရွက်လာပြည့်ကျော်နေ့ရက်ခနေ့နေ့2005ခုနှစ်ဖေဖော်ဝါရီလဒသနေ့3ရက်တနင်္လာနေ့နာနေဘိန်ချင်းကကလာတွင်ရှမ်းပြည်နယ်တောင်ပိုင်းကလုံးမြို့နယ်ဟေဦးမြို့ဟေသိမ်ပထမတောင်တော်မြတ်နယ် 네나네베인칭가갈라ဖြစ်ပါတယ်ဒီနေ့나네베인칭가갈라မှာတို့ယောဂီသူတော်ကောင်းပေါင်းတို့နေရာဖြင့်အနာကျမ်းမသားမဲ့ဓမ္မဒေသနာကအနမတက်ကသံသရာတိစရာဆိုတဲ့တရားပဲဖြစ်ပါတယ်အနမတက်ကသံသရာတိစရာဆိုတဲ့တရားပဲဖြစ်ပါတယ်အဲ့တော့အစာရဖြစ်တဲ့အတွက် ယောဂီအတိတ်များဆောင်းများများစားပေးကြပါလို့ဘုန်းကြီးတောင်းပါပါတယ်ဘာလို့လဲဆိုညကြတော့ညစားမစားလို့ပိတ်ဘူးပြီးအဲ့မပြောရင်နောက်တနေ့အထက်ခဲဖြစ်သွားတာအဲ့တော့ယောဂီတိတ်တိအဟောင်းနေရကြတော့စားနေကြသူတို့ဟုတ်တည်သွားခဲ့ပြီ ဒီစားခဲ့ပြီဆိုတော့နေ့လည်းဘလို့စားမှညကြတော့ဘလို့နေထားနေလို့ရတယ်အဲ့တော့ဥပုပ်တိလတော့လုံးအောင်ထိုင်ဈာမကြီးမကောင်းတဲ့ပုဂ္ဂိုလ်တွေကတော့စိတ်တော်ဖို့ရှိရင်တော့မဆုလို့ပေါ့ဈာနဲ့ယောဂီများကြတော့သီလတော်ထိုင်မယ်သီလမလုံဘူးဆိုရင်တော့သီလမလုံဓမ္မရိဖြစ်ဖို့မလွယ် သမာဓိမရှိဉာဏ်ဖြစ်ဖို့မလွယ်အဲ့တော့ကဉာဏ်ဖြစ်ဖို့ဆိုတာဘာလို့လဲသမာဓိလို့သမာဓိရှိဖို့ဘာလို့လဲသီလသီလဘာလို့တာလဲသီလသီလဆိုတာကိုယ်နှုတ်နှစ်ပါးကိုထိုင်တာကိုယ့်ရဲ့အမှုရာနှုတ်ရဲ့အမှုရာပေါ့ဟုတ်ရှိပါသီလခံယူခြင်းသုံးထားတယ် ပဏာတိပါဒအိုက်ခါဘုံလုံပြီးသားသူတော်ကသမ္မတဘူးအာဒိနာဒါနာသူတော်ကဥစ္စာမခိုးဘူးအဲ့ဒါလည်းပဲတေယောဂီတို့မှာအဲ့ဒါလုံပြီးသားကာမေသူမိတ်္ဆာစရာအဲ့ဒီတိုက်ခါဘုံလည်းလုံပြီးသားသူတော်ကသားမရပါ냐အပ္ပမစရိယာအကျင့်ကိုကျင့်တာဒါအဲ့တော့မေထုံမှုမှာရှောင်းခြင်းနဲ့အပ္ပမစရိယာအဲ့ဒါနော် ပါတယ်လေမူတာဝါဒမဟုတ်မှမှာစကားမပြောအောင်အဲ့ဒီတက်ဘုတ်ကအကျင့်ပါလုံခဲတယ်နည်းနည်းလေးရှိတဲ့ဟာအများကြီးထုတ်ကြွားခြင်းလူတဘောကထုတ်ကြွားလိုက်ရင်သီလပြတ်သွားတတ်တယ်အဲ့တော့မဟုတ်တာပြောရင်တော့ပူပြီးဆိုတာပေါ့မဟုတ်မှမှာနဲ့စကားကိုပြောရင်အဲ့ဒီသီလပြတ်သွားတယ်နော်နောက်ပြီးတော့ ခေါ်ပါတယ်တော့တူရာမိဒရာမွေးရည်တေစာမတုံးဆွဲဘူးသူယောဂီတေတာဘုန်းကြီးယုံပြီးသားနောက်ပြီးတော့ဝိကလာဘောဇနာဝိရမဏိသိက္ခာပဒံတမတိယနေလွဲညစာစားခြင်းမှရှောင်းခြင်းမှအေးဒီသက်ခဘုရှောင်းအောင်အဲ့တော့အဲ့ဒီဟာတော့လုံအောင်ထိုင်ရမယ်ဘုန်းကြီးကတော့ တခါတည်းငငယ်ကလေးကအစပင်တိတ်မှာစာကျက်ရတော့ပင်ပန်းတော့တခါတည်းညနေကိုတော်လေးတွေမုံပဲတည်စာစားတတ်ကြတယ်ဒီဘုန်းကြီးလဲစားကြည့်ပါလေစားပြီးကိုယ့်အကူမလုံတော့လေးစားမှုလျော့သွားတတိထားကြည့်ကိုကိုကိုတန်တရာအကြီးနဲ့နေရတာစိတ်ထဲမှာသီးတယ် ပေါ်ပိုက်ကတော့ပြေသွားတယ်စားလိုက်တဲ့အတွက်ဘာဖြစ်သွားလဲတန်တရာစိတ်ပိုက်ပြေတယ်စိတ်လေးတယ်အဲ့တော့အဲ့ဒီကတိပြီးတဲ့နောက်ဘယ်တော့မှမလုပ်တော့ငတ်ခံပြီးရှင်းရှင်းပဲနေတော့မယ်ပေါ့အောင်စားပြီးတန်တရာနဲ့တော့မနေချင်း ပေါ့အောင်စားပြီးတန်တရာနဲ့နေချင်းထက်
အငတ်ခံပြီးရှင်းရှင်းနေရတာကကိုယ့်ကိုလေးစားမှုရတယ်လေးစားခြင်းဟာစွမ်းအားဖြစ်စေတယ်ဘာတယ်လဲဟာကိုယ့်ကိုလေးစားဖို့ဆိုတာအလွန်အမတန်မှခက်တယ်လေးစားဖို့လွယ်တာမဟုတ်ဘူးအဲ့တော့ဒါပေမဲ့ကိုယ့်ကိုလေးစားသွားပြီဆိုစွမ်းအားဖြစ်သွားယုံကြည်မှုရတာပေါ့ယုံကြည်ခြင်းရေးရှင်တယ်တတ်တည်ရှိတယ်လုံးရတယ်ပြောရတယ်ကြင်ရတယ်အာတတ်တည်ရှိတယ်လောကရဲ့အကျိုးစီးပွားဆောင်ရွက်တဲ့အခါမှာထိရောက်တတ်တည်ရှိဘုန်းကြီးကတော့အမှန်တည်းပြောရင်တော့တတ်တည်နဲ့လူလုံနေတာဘာမှငယ်ငယ်တုန်းကတည်းကစာသင်တာညံထိန်လုံးလို့ဘာအတားမှမဟုတ်ဘူးစာတလုံးစာတတားမှမတတ်ဘူးနတ်ချီတမ်းမှမဟုတ်ဘူးဒါပေမဲ့အဲ့ဒီကိုကျင့်တရားဆိုတဲ့သီလလုံးအောင်ထိုင်ရင်အာမြင့်တဲ့စိတ်တွေလျော့ပါသွားငါမတတ်ဘူးပဲလို့အာမြင့်နေမှာမဟုတ်ဒီလူလုံးလုံးမဖြစ်ရင်ဟိုလူလုံးမယ်လောကမှာလုံးစရာတခုတည်းရှိတာမဟုတ်ဘူးဘာလဲဆိုစာမတတ်ရင်တရားကျင့်ပေါ့ဒါပဲငင်္ဂဝတ်ထပ်တာစာသင်သင်မသင်တရားကျင့်စာတတ်အောင်သင်နေတဲ့အရေးချင်းမရှိရင်တရားကိုပြောင်းလောက်ပါမှာဟာတကူရဲ့ကိုကအဲ့လိုမျိုးအားငယ်နေတာမဟုတ်တစ်ဖက်ကလောက်စရာမရှိတစ်ဖက်လောက်မှုရှိတယ်ဆိုလိုတဲ့အတိတ်ပဲကကိုကိုကျင့်ဒီလလုံးရေးစွမ်းတတ်တဲ့ရှိတယ်ယုံကြည်မှုရတယ်လေးစားတဲ့စိတ်ပေါ့အဲ့ဒါဘာဖြစ်စီတယ်လဲအတိညာအထောက်ပံ့ဖြစ်စီတယ်ပေါ့တဘောပေါ့လားဒီညာအထောက်အပံ့ရစီတယ်အဲ့တော့ရေးရှင်တဲ့စိတ်တတ်နဲ့အလုတ်လုတ်တယ်အော်ယုံကြည်ရင်ရေးရှင်တယ်ရေးရှင်ချင်းချင်းလုတ်ရင်အလုတ်ထဲကအတွေ့အကြုံတွေအတိညာတွေရမယ်အဲ့ဒီအတိညာနဲ့ဘဝကိုထောက်တည်ရရတာဟောတီလာရဲ့စွမ်းအားဟုတ်လားအဲ့ဒါလုံအောင်ထိုင်မရတယ်ဟိုတင်းတီလာရဲ့စွမ်းအားသာသနာတော်ကဘာလဲလို့ကလေးဥစ္စာစီတိလလို့ပြောတာဘယ်နဲ့ရောက်သွားလဲဟုတ်ဝိကလာပောစနာဝိရမဏိတိတ်ခဗလာအနေလွဲညစအစားချင်းမှာရှောင်းချင်းမှာဤအာတချို့ယောဂီတွေတရားစခန်းဝင်ဖန်များရင်အပန်းဝါသွားတယ်အပန်းဝါညစခိုးစားတတ်တယ်အဲ့ဒါရှင်းရှင်းလေးအဲ့တော့အဲ့ဒါညရှောင်းမရတယ်ဟလားလောက်တဲ့လောက်အကျိုးရှိစေချင်တယ်ဆယ်ရက်ကလေးရတဲ့အချိန်လေးဟာကိုယ်တော့တံမိုးရှိရှိအတိညာဖြစ်သွားစေချင်လို့ဟုတ်လားနဝိကလာပောဇနာပြီတော့ဘာလဲတော့နေစာဣဒအဲ့ဒါတွေလည်းတို့ယောဂီတွေဒီမောကခုံချင်းပြောတာဒီချင်းမောက်ချင်းကခုံချင်းကြည့်ရှုနားထောင်ချင်းအဲ့ဒီလောက်တို့ယောဂီတွေမလောက်ဘူးဘုန်းကြီးယုံတယ်နောက်ပြီးတော့ဩတခုရှိတယ်ဝိကလာပောဇနာနောက်ပြီးတော့နေသကိတာဝရိဒဝိသူကတတနာအနောက်တစ်ခုကမာလာကန္တဝိလိပနာဒါရဏမန္တနာဝိပုဒနာဌာနအာအဲ့ဒါပန်းပန်ချင်းနန္တာလိန်ချင်းနန္တာပြောင်းတို့ဖြင့်အတဲ့အတဲ့အပြည့်အပြည့်ပြုချင်းယောဂီတွေတဏ္ဍခါမလိန်ရဘူးလို့ပြောတာတချို့ယောဂီတဏ္ဍခါတော့မလိန်ဘူးရည်မွေးတော့ဆွတ်တာရှိတယ်အဲ့လိုလည်းမရဘူးတော့သနခါမလိမ့်ရဘူးအဲ့ဒီရေမွေးမဆွရဘူးဒါအဲ့ဒါတွေကဒါတော့ဟိုနဲပါလေအဲ့ဒါလည်းသိမဖြစ်ပါဘူးအဲ့တော့သိက္ခာပုဒ်ကနောက်ပြီးတော့ဥစ္စာတရားနဲ့မာတဲ့နာဟမ်အာလုံသောသိက္ခာပုဒ်ထဲမှာနှစ်ခုပဲရှောင်အာလုံရစစ်ပတ်တိလာထဲမှာနှစ်ခုပဲထိုင်ရခဲ့တာအဲ့ဒါကဘာလဲဆိုမုသဝါဒဝိရမဏိသိက္ခာဗရန္ဓမာတိယမိလိန်လေလက်ပသောစကားကိုပြောခြင်းမှရှောင်ခြင်းမှဤဒီတစ်ခုနဲ့ကောင်ထင်ရမယ်အရေးကြီးတယ်ဝိကလဘောဇနာဝိရမဏိဘာလဲတော့နေလွဲညစာစားခြင်းမှရှောင်ခြင်းမှဤသက္ကဘုတ်ကိုလုံအောင်ထိုင်နော်အငတ်ခံလို့မသိနိုင်ပါဘူးညာနေလေစားနေတာယူအနေလေစာနေလေတဲ့စာအနေလေကြတော့အာရပါရစာပေါ့စာတိုင်းဟုတ်လားကောင်းပါပြီအဲ့ဒါကိုကဆယ်ရက်တာကာလအတွင်းထဲမှာအဲ့ဒါလေးတွေဖြစ်အောင်ကိုကကိုနိုင်အောင်ထိုင်ရမှာကိုစိတ်ကိုကိုအောင်နိုင်အောင်ထိုင်ရမယ်
အဲ့ဒီမှာထိန်းသိမ်းစောင့်ရှောက်နေတဲ့ဆိုတာအရှိမှာတမာတိတိလျှောက်လို့ရအဲ့တော့ကတို့တွေဒီနေ့တရားစခန်းဝင်နေဆိုတာဘာလုပ်ဖို့ဝင်တယ်လဲဆိုတော့တိဖို့ဝင်တာဘာလို့ဝင်နေဘုရားဖယားရှင်ကနေပြီးတော့ ဘာဘုဒ္ဓမြေဝန်ကျင်မှာ45ခုအုပ်ရပဲအိချမ်းစွာနေခွင့်ရှိတယ်ပြီးရင်ဗုဒ္ဓဘုရားရှင်ကနေပြီးတော့အဲ့ဒီကနေပရဏတိကြွပြီးတော့မှတရားစတင်ပြီးဟောတာ45နဲ့လုံးလုံးဟောခဲ့တဲ့တရားတွေတမက္ခဏာဘောင်700လေးထောင်နဲ့တမဟုတ်ဟောတဲ့တရားတွေဘလောက်ပဲဟောပဲဟောတဲ့တရားက အများကြီးဖြစ်ပေမဲ့လို့တလုံးတည်းပါခဲ့တာ။ဗာလဲတိစေချင်းတယ်။ဗာတယ်လဲ။ဘုဒ္ဓဘောဒီယာငါတိတယ်လို့တိသွားစီရမင်းတယ်။အော်တပည့်တောင်းဝကားတွေကိုဘုရားဖယောင်းရှင်ကနေကြီးမားသောမဟာကရုဏာနဲ့တိတဲ့အတိအမြင်ရှိရင်လွတ်လပ်တဲ့ခြေနဲ့ငိမ့်ချမ်းတယ်ရှင်းနေတယ်ရှင်းနေတယ်လွတ်လပ်တယ်ငိမ့်ချမ်းတယ်။ အဲ့ဒါကြောင့်မလို့ဘုရားဖယောင်းရှင်ကနေတိစီချင်းလို့အဲ့ဒါမှာအပင်မှန်ခံပြီးတော့ဟောတာ။ငါတိတယ်လို့သိစီရမယ်။ဘုဒ္ဓဘောဒီယံဒီလိုနည်းတဲ့ခဏခဏပြောတယ်တခါယူဆောင်ရှင်နော်။ဘုဒ္ဓမောစီယံငါလွတ်တယ်လို့လွတ်မြောက်စေရမယ်ဒီရွေးချက်နဲ့။တိန်တော့ဒါရင်ကငါကူးမြောက်တယ်လို့ကူးမြောက်စေရမယ်။အော်ဖယောင်းရှင်ကနေပြီးတော့မှ 李生，俺那龙龙好的，这样个，得强了，地震起来了，地震起来，不过我地里面那内嘛，落了，现在人强不下嘛，我不要，好了，那怎么了？地震起来了，被门槛没得好，好嘛比，哎，地，所的哎呀个，不过不要先好的，地震那天嘛，地，所的个，没有没有西吧。 တာမန်တိမဟုတ်ပါဘူးစာဖို့တိတော့ဖို့တိဝို့ဖို့တိနေဖို့တိအဲ့လိုအသိမျိုးမဟုတ်ဘူးအဲ့ဒါကတာမန်တိဒီလေကနဲ့ဆက်ဆက်တဲ့အသိပဲပေါ့ဘုရားဖယောင်းရှင်တိစီချင်းနဲ့အထဲမှာမပါလဲဆိုညံတိဖြစ်စီချင်းတာဘာတိပါလဲညံတိပညာတိပေါ့ဗျာ ဉာဏ်တိပညာတိဆိုတာပင်ချတိတာကိုပြောတာဉာဏ်တိဆိုတာအတိစိတ်ကွဲပြားအောင်ခွဲခြားပြီးသိမြင်စေတဲ့သဘောပြောတာသိမြင်သွားတဲ့သဘောပြောတာအဲ့တော့သိတယ်ဆိုတဲ့အနေထားမှာဘလို့အတိစိတ်သိသလဲအမအမအကောင်းအဆိုးအကြောင်းအကျိုးဒါဒီကိုသိစေချင်တာပြောစမ်းပါဦးအမအမ အကြောင်းအကျိုးအကောင်းဆုံးသိစေချင်တာအမရဲ့အမရဲ့အကောင်းရဲ့အဆိုးရဲ့အကြောင်းရဲ့အကျိုးဒါကိုပိန်းချသိစေချင်တာဤဒီကအမဤဒီကအမဤဒီကအဆိုးဤဒီကအကောင်းဤဒီကအကျိုးဤဒီကအကြောင်းလို့အဲ့ဒါတွေရှင်းရှင်းလင်းလင်းသိသွားမှလွတ်လပ်ခွင့်ရမှာ အဲ့ဒါကြောင့်ဘုရားဖယောင်းရှင်အတန်တိစေချင်လို့အပင်မှန်ခံပြီးတော့ဟောတယ်ပေါ့အေးတို့လည်းဗုဒ္ဓဖယောင်းရှင်တပည့်သားတော်ကများဖြစ်ကြသည်အားလျော်စွာဒီနေ့ဗုဒ္ဓမရှိတော့တဲ့အချိန်မှာဘုန်းကြီးတို့ကနေပြီးတော့ဗုဒ္ဓဟောခဲ့တဲ့စာပေတွေကိုလေ့လာဖတ်ရှုပွားများအားထုတ်ပြီးတော့မှအထိတ်လျောက်သိလာတဲ့အချိန်မှာတဆင့်တင်ပြတယ်ပေါ့ဗျာမူလကတော့ဘုန်းကြီးဟောတယ်ဆိုပေမဲ့လို့မူလတရားကတော့ ဖယားတရားပါပဲဘုံကြီးတရားလားဖယားတရားလားဖယားတရားဖယားကတခြားလားသိစေချင်တာလားသိစေချင်ပါဗျာဘယ်လိုသိစေချင်တာလဲအမအမအကောင်းအဆိုးအကြောင်းအကျိုးအဲ့ဒီလိုကွဲကွဲပြားပြားပိန်ပိန်ချာချာသိစေချင်တာနော်ဟဲ့ကောင်းပါပြီအဲ့ဒီမှာဒီလိုသိတဲ့နေရာမှာ
Parigo, dia gale, sudaka. Ti seyarigo, dia ma bo. Ti seyaye, ti die. Didoka, ti seyago, dia me sudaka. Put a version on the video ma. Ti se chende, a yaga. Parigo, dia male. Loga itema. Sazona dog. Tide, suda. The lone top yom edaka. Mangane adipshisichana. Pate? That's what adipni mampo do. Paloa da lezo. Diaz kan wuyan de bon. Adi mangane adipinya gu yapu. Diaz kan wuyan de. Dia anto wade. Adipni mangangan yapu. Mangane adipni yapu. Dia anto wade. Kek omabi elu dide kama. Pangu diya male. Diniyama. How the Amalaysuda a chinchum bido joying Locane Pawau diam Padele Locae Pawai any nechego diam made it Loga Zuda, been Loga Zuda Edima Isata Loga Baida Loga Delunanithoma Ari Loga diam No Pawau diam Loga diam Bawa dia, ha. Tapi loka ne bawa di sesat ni tu terbosi dia. Tiada om, mabshat tu mengindi dia kalau belum sini sesat ni. Loka ne bawa ga sesat ni dia terbosi dia aku. Eri loka ne bawa aku nanti cie. Bawa dia on lawa Malaysia. Kangu dia on lawa. Bawa dia on lawa. Kan ni pada sesat dek, jang ajar itu. Kan ulah berjang tu kang su mama. Dah ku kau kau dia bing bing cha cha tiang. Kan ni sesat dek, jang ya, pelajar. Adi je jenis lu biar, bahu di je jenis ni, loka ni bawa udi je jenis hobi. Loka ni bawa udi je jenis na, eri mal. Loka ni bawa udi je jenis, bahu di on lawa me. Kau di orang luar me, kan? Eri kau bane dia me, nyane dia me, bebo, sini, no? Nak tukua balas, sana pada de jang ya u, dia me, bane pada de jang ya. Zan zura bermazan dia zan dia zan zura utah zan, ha? Eri le dibu lude, sode, taboha, kan anti je. Sandiga, a senior not a popia. Sane but the day a John Yago, dia melu, Payasiani, main jar. A sane but the day a John Yago, DB, Hobi, San Eda, not at the Sintele, oh, Pawane, but the day a John Yao, Dian, Pawau, Dian, Pau Diame, Pawa, Kanda, Bobia. That's me. Kanda ne pada de jang ya gu tiang. Dah kanda gulebe kongsu payon ama ama kongsu jangju eh tak gua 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 tiang me ya alu elu tiang. Kanda ne pada de jang ya kanda bana ba hara tabado ezalau biang itu bobo. Kanda ne pada de jang ya gule tiang me dia atau de sura kanda jang dia onu atau de no. Pama bi erika ni biro, bawa kanda gu di bibi sudah kajado di onchin ni bi. Cemi bi soin balai, pa jang ya dia mulai soin. Lumyap de tipe, balai leh. Lumyap de bawa kani, bawa kanda gu lumyap de dia mulai dia me, bawa kanda gu lumyap chi, tapo, patero, bawa kanda ma. Kanda gusun, tengi esem itu. Kanda ma lomiao sendal. Era kan nyang dia mebo. Nyang apa nyang lezen? Me nyang ye, punyang ye. Oh, kalau dia me acadi, dia jom ngabi aku. Kanen pada de cang ya gu, dia. Sanen pada de cang ya gu, dia. Nampiro kanda ne pada de cang ya, dia. Nampiro lomiao Cing tabolu suade, niannya betul le, cang ya gu, tiame, niama, me niaye,
ဖုံးညာရဲ့ဒါဆိုရင်ဘာနှမျိုးတိရမလဲငါးမျိုးဘာနှမျိုးတိရမလဲဟဲ့အော်အဲ့ဒီလိုတိလို့ဆိုတဲ့အနေထားမှာဒါကိုတိရမယ်တိရမယ်တိရမယ်အဲ့ဒါကတိစရာတခြားလားတိစရာလားဟဲ့အဲ့လိုတိစရာအထက်မှာတိတဲ့အနေထားဟာအမျိုးမျိုးရှိပါတယ်တိတဲ့အနေထားက မျိုးမျိုးရှိတဲ့အထက်မှာအရှင်းလိုက်ရှိတယ်ဘောအဲ့ဒီအရှင်းကအဲ့ဒီအစောတစောကပြောခဲ့တဲ့သိစရာလို့ရှိရတဲ့ကံရယ်စံရယ်ခန္ဓာရယ်ညံ့ရယ်အဲ့ဒါကိုသိတယ်အဲ့ဒါကိုသိတဲ့အချိန်မှာအရှင်းသုံးရှင်းနေတည်ရပထမအရှင်းကဘာနဲ့တည်ရမလဲဆိုတော့သူဒ္ဓမယအတိသူဒ္ဓမယအတိပြောစမ်းဟင်ပါလို့ ဒုတိယအရှင်ကဇိန္ဒမယအတိတတိယအရှင်ကပါဝနာမယအတိဘယ်နှဆင့်ရှိကဲတိစရာလို့ဆိုရတဲ့အဲ့ဒီမှာစောစောကပြောခဲ့တဲ့ကံရယ်စံရယ်ခန္ဓာရယ်ညံ့ရယ်အဲ့ဒါကိုအရှင်း၃ဆင့်နဲ့သိရတယ်ပေါ့အရှင်း၃ဆင့်နဲ့သိတဲ့နေရာမှာပထမအရှင်က တုဒ္ဓမယသိဆိုနာချားလို့သိတယ်မှတ်သားလို့သိတယ်ဖတ်ရှုလို့သိတယ်အဲ့ဒီအသိကတုဒ္ဓမယသိပညာသိပေါ့ဗျာပါသိအာအဲ့ဒီပညာသိမပါဘဲနဲ့ပညာသိဖြစ်ဖို့ခဲပါတယ်ဒါကြောင့်အဲ့ဒီမှာတုဒ္ဓမယသိဖို့လိုတယ် အဲ့ဒီတုဒ္ဓမယအတိအတွက်ဘာလို့ရတာလဲဆိုစာပေတွေပဲဖတ်ရှုရတယ်သင်ကြားရတယ်ဖတ်ရှုရတယ်သင်ကြားရတယ်လေ့လာရတယ်ရှီဖူးရတယ်နောက်တစ်ခုကဘာလဲဆိုရင်အဲ့ဒီမှာဟိုနာကြားရတယ်မှတ်သားရတယ်ဒီလောက်ဒီလောက်ရတာတုတ်သူတော်ကောင်းတော့အခုတရားနာတယ်တရားနာတယ်ဆိုဘာလို့ဖို့နာတာလဲဆိုတိဖို့နာတာဘာလို့နာတယ်တခြားအတိလားမံကန်တဲ့အတိရဖို့လိုက် ဟုတ်ပြီမံကန်တဲ့အတိရဖို့အတွက်တရားနာတယ်လို့နားလည်ရတယ်တိချင်းစိတ်နဲ့နာရမယ်ဘာစင်းနဲ့နာရမလဲတိချင်းစိတ်နဲ့နာအောင်နဲ့မပြရဘူးတိချင်းစိတ်နဲ့တိချင်းနဲ့ဆန္ဒတွေစိတ်ဓာတ်တွေပြင်းပြရမယ်အဲ့ဒါမှမမိမှာပေါ့တရားဆိုတာကကိုတိနေကြအရာမဟုတ်ဘူးလေတိနေကြအရာမဟုတ်ဘူးကိုတိနေကြကဘာလဲဆိုစားဖို့တိလဲသောက်ဖို့တိလဲဝတ်ဖို့တိလဲနေဖို့တိလဲ အော်မောဘုတ်တိတဲ့ကြွားဘုတ်တိတဲ့အစရှိတရားဖြစ်ပါဗျာသူလိုသိငါလိုသိအဲ့ဒီယူယူအဲ့ဒီဟာတော့သာမန်သိအဲ့ဒီအသိကအဲ့ဒီအသိကအဲ့ဒီမှာညာအသိမဟုတ်ဘူးဂိလေသာနဲ့ဆက်စပ်တဲ့အသိမံကန်တဲ့အသိမဟုတ်ဘူးမာရှင်တဲ့အသိရှင်းသွားပြီဒါနော်အဲ့လိုသိတဲ့အသိမျိုးကိုဆိုလိုတာမဟုတ်အခုကဘာလဲဆိုတဲ့အခါမံကန်တဲ့အသိ မင်္ဂန်နဲ့အတိရဖို့ဆိုတာကဟိုမှာအရင်ကသိခဲ့တဲ့အတိတွေမမှန်သေးဘူးမနေတယ်လို့နားလည်ရမယ်မနေသေးတယ်မမှန်သေးဘူးလို့နားလည်ရမယ်အဲ့ဒါကိုအခြေခံပြီးတော့မှတို့မင်္ဂန်နဲ့အတိရဖို့တရားစခန်းဝင်တယ်တရားအားထုတ်တယ်တရားတွေနာကြကြတယ်ဆိုတာမင်္ဂန်နဲ့အတိရဖို့အဲအဲ့ဒါလိုသဘောထားပြီးတော့တို့သူတော်ကောင်းများအနေနဲ့အတိချင်းစိတ်နဲ့နားတယ်နားတဲ့အခါကျတော့ဘာ ဘာဖြစ်လာမလဲဆိုဒုဒ္ဒမယသိဘာလဲနော်ဒုဒ္ဒမယအဲ့ဒါဒီညံတိပေါ့ဗျာပါပါဗျာဒီလေသာသီလားညံသီလားညံသီပါဗျာညံတိဒုဒ္ဒမယညံနဲ့သိတဲ့အသိအော်ဘုန်းကြီးဘာပြောသွားတယ်ဘာပြောသွားတယ်ဘယ်နေရာတော့ဘလူလေးလူသွားတယ်ဘယ်နေရာတော့ဘလူအရှင်ပြေတယ်ဘာကိုဆိုလို့တယ်အတိတ်ပဲကဘာကိုသိစေချင်လဲအဲ့ဒါဒီလိုက်ပြီးသုံးတာဒါပေါ့ အဲ့ဒါကဒုဒ္ဓမယအတိတရားနာလို့မှတ်လို့ဖတ်လို့စောင့်တွေဖတ်လို့အဲ့ဒါဒီတိတဲ့အတိအဲ့ဒါတိပြီးပြီဆိုတဲ့အခါကျတော့တရားနာပြီးရင်နာယုံနဲ့ပြီးမသွားဘူးဘာလို့ရတာလဲဆိုတော့တရားနာပြီးရင်စူးစမ်းရမယ်လေ့လာရမယ်ရှာဖွေရမယ်အကြက်ခါမယ်အေးအဲ့ဒီမှာဘာလို့လဲစူးစမ်းလေ့လာတာပေါ့ဗျာဟုတ်ပါ ကျန်စီရတာပေါ့ကျန်စီရတယ်ဆိုတဲ့အခါဟုတ်ကျန်စီတယ်ဆိုတာသမာသင်္ကပ္ပနဲ့ကျန်စီတာပြောတာကျန်စီတာနဲ့တွေးတာနဲ့မတူသေးဘူးကျန်စီတယ်ဆိုတာညံပါတယ်အဲ့ဒီမှာ
တရားခေါ်ပြီးတဲ့အချိန်ကကြတော့ဘုန်းကြီးဘာတွေဟောစားတယ်ဘာတွေဟောစားတယ်ဘာတွေဟောစားတယ်ဘယ်အချက်မှာဘာလေးတော့အရှင်ပြီးသွားတယ်ဘယ်လိုအကွက်တော့ပြီးသွားတယ်အဲ့ဒါဘာကိုဆိုလို့တယ်ဘာကိုသိနေချင်တယ်ဒါဒီလိုဟုတ်ပြန်စဉ်းစားပေါ့စဉ်းစားလိုက်တဲ့အခါကျတော့ညံတယ်မှာဘာဖြစ်သွားလဲဆိုရှင်းသွားမစဉ်းစားဘဲနဲ့နာပြီးတော့မမဖေကဟုတ်ပါဖေဟာဟာဒီလေးကတော့အနာလို့ပေါ့နာပဲကောင်
dia hokong, bebuni hokong la, dini dong, akong, ho dia kong la, kong, di dia le kong, pungji le ho le dia, akong ni jiji be, akong ni jiji. Palulu, akong ni jiji lo tuju sa tare ane tanga, masisil lo, masusan lo, akong jiji lo be ho male. Lokai je makong na le shiwa, makong na le shiwa, kong na chong le biwa dawa, makong na chong le biwa dawa. Tidokka era ku palu wala le, sisi ya. Palu wala le? Akong wong, kong ji chong tu masisi lo biwa da. Masisi hu, bepong ji ho ho kong ni ya be. Ko dwe, ju si de masi hu so de ane tau tu nam le hu. Atebe, bi de ma bi hu so da tu mati hu. Nabi bi dwa lo era, alung elu atan twa da. Tidokka, nabi yang palu wala le, sisi ya. Palu wala le? Pendiri balik di hotel eh, di dia tu pulung congong tunggal, lama ni itu apa ni dia kan, ni mabau, ni barai, lama bau, lama barai, boh, ni lama panai ya, mabarai, dalam itu dia mabau ya, di lu di bibi sen, belu badai, ni zaga, oh, belu badai, ha, lengan jendong si alir barai ha, di ni aja tu songjeng si alir barai ha, dah tu matang si alir barai ha, buat lengan si alir jendong si alir matang si alir pama, dia kong lu sulu ya mabau. มาบ้านเสียแล้วมาบ้าจินตงเสียแล้วมาบ้าเล่นนาเสียแล้วมาบ้าไอ้ลูกมาบ้าเรื่อยหายนัดของลูกกองบีบีตัวเดียวส่วนน้องเด็กเบ้เอ้ยเราสู้กองลูกเยอะลูกเอ้ยลูกเบ้บ่ตะกุดดีพงศ์ดีเดียวโคเรอะไรมาโคเรโคเรสุดเลยทำมาทุกทุกอย่างบ้าลูกเล่สุดเอ้ยมามาหน้าผู้เล่นหน้าผู้จินตงผู้ถ้าดีกับคนนี้ได้เลย แต่เอ็ดอะไรกูดีเท่ามาดีเดียวเดี๋ยวผมจะมาเปล่าบ้านทะเลสุดสิเสียตาพ่อสูสันลีลาสิสิเลยเด็กข้าจะต่อบ้านพี่ทะเลสุดยามพี่เด็กบ้านพี่เด็กเอริยังก็บ้านยันเลยสุดเด็กข้าเซนดามายะเนี่ยเช่นเอริมาเปล่าอะไรลูกเสียเท่ามาเช่นมาเนี่ยเช่นนี้จะต่อเอริมาโอ้โหเรื่องเดียร์ดีกูเดินเล่นตรงกับบิดอเล่นนาเสียจินตรงเสียช่างจินเสียลีดีเอริมามาด้านเสียลีดีเอ็ดอะไรน่าจะมาบ้านบิดอข้าจะต่อ ตรงตาเลยเด็กค่ะใส่เท่ามาเส้นวายเส้นวายเนื้อเทนุปอดตัวเลยชุดดับตัวเลยอันนี้ยังเว้นตัวเราอุบยาไอ้อันนี้ข้าจะต้องจินตงเด็กค่ะล้ำช่องตัวดับปอโอ้จินตงเด็กค่ะช่องตัวเลยแต่ข้าเดียนจะต้องพูดยี่ห้อเลยอาชโลดสี่เดียดตั้งเดียร์ลีดีพิเศษจังเลยฮะพูดยี่ห้อเลยบางอย่างสูเลมดีดีเนี่ยเราได้มีเส้นวัวมีเส้นวัวฮะไม่ใช่อันนี้จริงจังเราพูดยี่ห้อไม่ได้ปอ อาเช่นเช่นเนี่ยที่พวกนี้ดีดีนั่นมาดีลุลีดอสย้อนตัวเลยเอ็ดอะพังสูลุกเลยตีเรื่องลุ่มเช่นเช่นไม่อะไรเนี่ยเนี่ยสงสารเลยไอ้มาแต่พวกนี้เนี่ยมันไม่ยอมตั้งเงี้ยเช่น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 เปลี่ยนแรงสวยนุ่ยอะไรบ่ฮะสวยนุ่ยปีปีสูดเลยข้าจะต่อไอ้มาไม่ใช่ไม่ใช่สิเนี่ยอุจินเนี่ยไม่อะไรบ่โอ้โหเรื่องตุ้มยาไม่พิจารณาเราเท่าไหร่โอ้โหเราไปเดียวลาบีดีมา กูรู้อีกสุดเด้งว่าอารมณ์ดีเลยลูกถึงแต่การกันมาเนี่ยเทียนน่ะตุ้ดรู้ว่ามันดีอยู่ส่วนนั้นดีเด้งว่าวัฒนธรรมแล้วก็เพียงต่อมาตาดนาสีจ้าต่อมาแล้วกูรู้ว่าปูบีดอกมันมาดนาหนามาแต่การีไม่ยิ่งพิจารณ์แต่การีเนี่ยไม่จ้าพี่เอ็ดมันตุ้กูรู้ดีสู้สู้เสกหนามาเอ็ดมันพงจีตาดนาด้วยต้องชาลุยามาเอาละเทียนน่ะพี่ยิ่งพี่ไม่ดีกูรู้ดีเลสิไม่อุบลามีไม่ เอลูมาดาดนาเอ็ดดงเวมาบ่จีบลาโฮไม่เลยด่าจีดาดนามาอเมทูซงตัวไปดูเด้ไม่เลยด่าไม่เลยด่าไม่ไม่ลงนกูรอดีมันเยอะเราโดนทัดดีอ่ะท่านนี้จะด่าเอริมาบาลูเลยสุดเด็กค่ะกูรอดีเดบ้าบอลอะไรเช่นนักอ่ะดีนั่นเองลาดุยเด็กค่ะจะด่าดูไม่เลยพี่เลยไม่เลยพี่เลยดูไม่ได้หรอกคุ้มพี่เนี่ยพี่เนี่ยค่ะจะด่าเอริ มิเลนดาเมงาตบจ้าลุนุเอริมาเทียมยากุจีนิวบิดอตาดนาอุบยามว่างลงดาตุกูเด้งาเลเวอริยาเมสัยองเจมไรดาบยา
အော်အကျိုးရှိသွားကြည့်ပလားမင်းအမြန်ချင်းစုံစမ်းချင်းစူးစမ်းချင်းလေ့လာချင်းဟာအကျိုးရှိစေတယ်ဘေးထုံဘေးထုံဘယ်နေရာဘူးဒီခေါင်းလောက်ထားတာသမင်းစားထားတဲ့ခေါင်းကြီးနွားလိုရဲ့စားထားတာမဟုတ်ဘူးအဲ့တော့ဘာလို့လဲဆိုတော့အဲ့ဒီမှာသမင်းစားတာကသမင်းစားတဲ့အုံနောက်ဆိုတာဘာလို့စူးစမ်းဖို့လေ့လာဖို့ဒီဘုန်းကြီးကတော့အမြဲတမ်းငယ်ကလေးကသမင်းစားထားတဲ့ခေါင်းဟာနေ့စဉ်အသိဉာဏ်ထွက်နေ
ဒီနေ့စဉ်အသိဉာဏ်မှာထွက်ဘူးဆိုရင်ဘာလုပ်လဲနွားနဲ့အတူတူပဲရင်ခမှာရင်ကိုယ့်အကိုယ်အဲ့လိုပဲပြောတာပဲယောဂီတွေကိုပြောတာမဟုတ်ကိုယ့်အကိုပြန်ပြောတာသမေးစားတာနဲ့ခေါင်းဆောင်နေ့စဉ်နဲ့အမြအသိဉာဏ်ထွက်မယ်အဲ့အသိဉာဏ်ထွက်ဖို့ဘာလုပ်လဲစူးစမ်းရမယ်လေးလာအဲနာကြရမယ်မှတ်သားမယ်ဖတ်ရှုရမယ်ပြန်လဲပြီးတော့သုံးသပ်ရမယ်အကိခတ်ရမယ်အဲ့ဒါဆိုရင်ပါဉာ
Sodaga, Sinsa Dwinkolu, Dide, a D. Josahima? And it says that we call it a didi, demented the G, a chote, since I'm a la, not had a house, since I'm a la. Najat had a yari, ma, not had a yari, go gane, since I'm a, to the man, ya know. Pare go, Susan, I'm a le, kaye, sanye, kandaye, nyaye, eddie, johnny go, Susan, me, bebo, shayla, eddie, a chombe. พระยาบลาฮ้อๆดีจองฮอดน่ะพุ่นนี่อ่ะอัญญาจิเล่ลาโลดีสกะลงยอกิดิตรอก้องเนี่ยอลွယ်เล่ก่ออยู่อ่ะตะลุลีถ้าถ้ากูอธิกะดีเสร็จเนี่ยโลน้าแลผู้อี้ด้วยดีพุ่งจีอฉิงย้าสว่าเล่ลาน่ะเป้าย้าสว่ากูดิเล่อ้าทุบซาบิเล่ผ่าชุเปลี่ยนเล่พี่รอเซ็นซ่าฮ้อเปาะอารมณ์อธิกะบ่าแล အမှန်တရားဆိုတာဓလုံးထဲရှိရမှာအများကြီးရှိနေရင်အမှောင်မရောက်သေးဘူးအဲ့တော့အမှန်ဆိုတာတစ်ခုတည်းရှိရမယ်ဆိုတဲ့ဟာကိုဘုန်းကြီးကအဲ့ဒီတစ်ခုတည်းကိုပြောင်းရှာတာအဲ့ဒီတစ်ခုတော့အရာဗာလဲဆိုလုံမြောက်မှုပဲပေါ့ဗာလဲနော်အဲ့ဒီလုံမြောက်မှုအတွက်အခုကဗာလဲကံကိုစူးစမ်းလေ့လာရတာနောက်တစ်ခုကဗာလဲစာနေစူးစမ်းလေ့လာရတယ်နောက်တစ်ခုကဗာလဲခန္ဓာတွေကိုစူးစမ်းလေ့လာရတယ်နောက်တစ်ခုက
မှုရဘူးလားဒါပေမဲ့အဲ့ဒီမှာတစ်ခုတည်းသောအရာကိုဥတည်ပြီးတော့မှပေါင်းစည်းပြီးထွန်းဖောက်သိမြင်သွားနေတဲ့အနေအထားရောက်မှအမှန်လို့ဆိုလို့ရတယ်အခုလက်ဆုပ်လက်ကင်ကြင်ပြနေတယ်စဉ်းစားမယ်တွေးခေါ်မယ်ဆိုဒီအကြောင်းအရာနဲ့အခုပြောခဲ့တဲ့ကံစံနောက်ပြီးတော့ခန္ဓာညာအဲ့ဒီအကြောင်းနဲ့ပတ်သက်လို့ရှုစမ်းလေ့လာမယ်ဟုတ်လားကောင်းပြီအဲ့ဒါဆိုရင်စိတ်ထဲမှာအဲ့ဒါတွေကိုစဉ်းစားနဲ့တွေးခေါ်တယ်ဝေဖန်တယ်သုံးသပ်တယ်ခွဲခြမ်းတယ်စီစစ်တယ်အဲ့ဒီလိုလုပ်ဉာဏ်ထဲမှာရှင်းသွားရှင်းသွားရင်မလုပ်တယ်အာထုတ်ရတာပေါ့မလုပ်ရည်အာထုတ်တဲ့အခါရှင်းသွားတယ်အာထုတ်လို့ဤဒီကရုပ်ဤဒီကနာဆိုပြီးတော့မှထွန်းဖောက်ပြီးတော့သိမြင်လာတယ်ရုပ်နာဆိုတဲ့ဟာကိုကိုကိုပြောပြသိတယ်ရုပ်ဒီလည်းဖြစ်ချင်းဖြစ်ချင်းနာဒီလည်းဖြစ်ချင်းဖြစ်ချင်းတွေကိုအဲ့ဒီမှာဖြစ်ချင်းဖြစ်ချင်းတွေရဲ့ကြောင်းကျိုးဆက်နွယ်နေတဲ့သဘောဓမ္မသဘောကိုရှင်းလင်းပိန်းချစွာဉာဏ်နဲ့သိသွားတဲ့အနေအထားရောက်အဲ့ဒီညာကဘာညာလဲဆိုဘဝနာမယဉာဏ်ဘာညာမလဲဟောင်းပါပြီအဲ့ဒါလို့ဒီဟုတ်အတွက်ဒါကအကျေခံချက်လိုက်မယ်ဆိုတော့အဲ့ဒီမှာပါလဲဆိုတော့လောကကြီးကိုသိရမယ်ပြောဆိုရင်မလားပထမအဦးဆုံးတို့သိဖို့ကတခြားလားကံလိုက်ပထမအရှင်းမှန်သိရမှာကံအမြင်ရှင်းရမယ်ဟုတ်လားကံဆိုတဲ့အနေအထားကိုသိရင်ဘာနဲ့ဘာကိုခွဲခြားပြီးသိရမလဲလောကနဲ့ဘဝပြောဆိုရင်မလားအဲ့ဒါကိုလောကနဲ့ဘဝကိုစာလုံးပြောတော့ပန်သာလို့ခေါ်ပါတယ်ဗျဘာလို့ခေါ်တန်ត្រာဆိုတာခန္ဓာတွေအရှင်ဆက်မပြဆက်ဆက်ပြီးတော့လဲပတ်နေတဲ့အရာကိုခန္ဓာတန်ត្រာလို့ခေါ်တယ်စောစောနတ်တုန်းကကံဆိုတဲ့စကလုံးတစ်ခုကိုမျက်စိမလည်နဲ့လမ်းကြောင်းခွဲသွားတာနော်ဘာကိုအရင်သိရမလဲကံနဲ့ပတ်သက်လို့ပြရပြောစမ်းပြောစမ်းအခုအခြေတည်ထားတာကံရဲ့ဆံရဲ့နောက်ပြီးတော့ခန္ဓာရဲ့ဉာဏ်ရဲ့ဆယ်ခါလောက်ရှိပြီပြောနေတာမှတ်မိအောင်လို့ဟုတ်လားအဲ့ဒါကိုအခုသိရမယ့်အခြေခံဘာလို့သိရမလဲကံ
အရှင်းမကြွားဘူးဘာကိုအရင်သိရမလဲဟာတန်သိချင်းရင်ဘာကိုသိရမလဲလောကနဲ့ဘဝပြောစမ်းပါလားအဲ့ဒီလောကနဲ့ဘဝကိုတစ်ခုတည်းချုံးလိုက်တော့တန်ត្រာတန်ត្រာဆိုတာဘာကိုပြောတော့ပြောတာလေခန္ဓာတွေရှင်ဆက်မပြဆက်ဆက်လဲပတ်နေတာကိုခန္ဓာတန်ត្រာပြောစမ်းပြောစမ်းပါနော်ခန္ဓာတွေရှင်ဆက်မပြဆက်ဆက်လဲပတ်နေတာကိုတန်ត្រာဘဝကိုဆက်ဆက်လဲပတ်နေတာပေါ့နော်အဲ့ဒါကိုတန်ត្រာလို့ခေါ်ပါတယ်အဲ့ဒီတန်ត្រာမှာဘဝတန်ត្រာရဲ့အနမတက်ကတန်ត្រာရဲ့လို့နှမျိုးနားလည်ရမယ်ဘာသန္ဒရာနဲ့ဘန္ဒဘာသန္ဒရာအနမတက်ကသန္ဒရာဆိုတော့အနုအမတက်ကသာမတိလူကအနုကအစင်အမတက်ကကအဆုံးအစမထင်တဲ့တဏှာကပြောတာအဆုံးအစမထင်တဲ့တဏှာကနေပြီးတော့မှအစင်အတိန်ဘဝဆက်ဆက်ပြီးတော့လဲပဖြစ်ပေါ်လာခဲ့တာဘဝတန်ត្រာလို့ခေါ်တဲ့နေထားမှာအနုနမတက္ခဒုဘဝကတာမန်ကျင်းတော့ဒီတထွာလေးအသေးလေးနဲ့ကျင်းတော့ဒါပဲရှိတယ်လို့ထင်ခဲ့တာဒီဘဝပဲရှိတယ်လို့ထင်ခဲ့တာဒါလေးနဲ့စောင့်နေနေကျင်းနာနေကြတာတကယ်တော့မဟုတ်ပါဘူးဘဝတန်ត្រာဆိုတာကနောက်ဆုံးနောက်ဆုံးပြီးတော့ရည်တွေ့ကြည့်မယ်ဆိုရင်ဟူးမဆုံးနိုင်တော့အစမရှိတဲ့တဏှာကနေဘယ်ဆက်ခဲ့တယ်လို့ဖယားကိုမဟုတ်နိုင်ဘူးသူဖြစ်ခဲ့တဲ့ဘဝဘယ်ဆက်ခဲ့တယ်လို့ဖယားမဟုတ်နိုင်ဖယားရှင်းရှင်းကြည့်ပါလေလူတယောက်ထဲရဲ့ဘဝကိုဒီလူကအရင်ဘဝကဘာဖြစ်ခဲ့တယ်အဲ့ဒီနောက်ကဘာဖြစ်ခဲ့တယ်ဘာဖြစ်ခဲ့တယ်ဘာဖြစ်ခဲ့တယ်လို့နောက်ကျတော့တမဆုံးတော့ဆုံးတော့ဆုံးတော့ဆုံးပြင်းစဉ်စဉ်းစားတာလူတယောက်ထဲရဲ့အကြောင်းအရာဟာဘလောက်ဆင်ခြင်တယ်လဲဆိုဒီနေ့ဒါတိုင်းနဲ့ဘဝဒါတိုင်းဆင်ခြင်ကြည့်တယ်တဲ့လူတယောက်ထဲရဲ့ဘဝကိုပြောတာနော်ဖြစ်ခဲ့တဲ့ဘဝဒီနေ့ဘလောက်ဆင်ခြင်တယ်ဒါတိုင်းဖယားဖြစ်တဲ့နေရာစပြီးအဲ့ဒီလူတယောက်အကြောင်းကိုတနေ့ဘဝတသိန်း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 ရှင်ချင်းတာဖယားဖြစ်တဲ့နေရာစပြီးပြိနိဗ္ဗာန်ဆံလက်အထိရှင်ချင်းကြည့်မကုန်နိုင်ဘူးတဲ့ဘလောက်များဖြစ်ခဲ့ပြီလဲဆိုတာဘဝတန်ត្រာကြီးမှာကြည့်အနမတက်ကတန်ត្រာမှာဘဝတွေဆက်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 ပြီးတော့အစဉ်အတိုင်းဆက်ဆက်ပြီးလဲပတ်လာခဲ့တဲ့ဘဝကြီးဟာပြန်စင်းစားကြည့်တယ်ဦးဇင်းတို့ကအိုးဖယားဟောတဲ့တည်တနာမှာရှိတယ်အနမတက်ကတန်ရုပ်အနမတက်ကတန်ရုပ်ပါဖယားကဥပမာနဲ့ပေးထားတယ်အမေတယောက်ကိုကိုဖြစ်ခဲ့တဲ့အမေရဲ့ဘဝကိုပြန်စင်းချင်တယ်ဟိမဝန္တာတိုးရမျက်စိတဆုံးကြီးအရှိလေအစမထင်နော်လဲအစမထင်တော်လဲအစမထင်မြောက်လဲအစမထင်အဲ့ဒီအစမထင်နဲ့တိုးကြီးကိုဥပမာနဲ့ပေးတာတိုးကြီးကိုတစ်ပင်တပင်ချင်းစီခေါက်တလက်ညှိုးတစ်ချောင်းလေးလောက်စီစိုက်တစ်ပင်တပင်ကိုဆိုအစိုက်ဘောင်းနဲ့တာမဟုတ်တာအစိုက်အထောင်းတောင်းလို့ရှိမှာပေါ့ဒါကတော့ပေတုံးကနေပြီးတော့အရင်ဘဝကအမေဘသူဖြစ်ခဲ့တယ်တချောင်းကောချလိုက်ဒီဟာကတော့ဟိုဘေဘွားကအမေဒီဟာကတော့ဘေဘွားကအမေအဲ့လိုအမေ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 ဒီကောချိုင်းကောချိုင်းကောချိုင်းနဲ့တိပင်းကနေတပင်းခုတ်လို့ပုံသွားနောက်တပင်းထပ်ခုတ်အမေပုံသွားနောက်တပင်းထပ်ခုတ်ပုံသွားတတော်လုံးပုံသွားတတော်လုံးပုံသွားဟိမဝန္တာကြီးပုံသွားတယ်ဒါပေမဲ့သူ့အမေကိုရည်တွက်လို့မဆုံးနိုင်ဘူးအဲ့ဒါအနမတက်ကတန်ရောက်မှာဖယားရှင်ဟောတာနော်အဲ့တော့တစ်တုံးကြီးမဟုတ်ဘူးလက်ညိုလေးစိုက်တဲ့အရာကိုပြောတာနော်ဟိမဝန္တာထဲမှာရှိတဲ့တောကြီးစိုက်လို့ပုံသွားတယ်အမေဘွားရည်တွက်လို့မကုန်နိုင်ဘူးတဲ့
ဘုရားရှင်ပိုင်းရှိတာဘလောက်များတို့တို့ဘုရားသံဃာမှာလဲခဲ့တယ်လဲဆိုတဲ့အနေအထားကိုဘုရားကပြန်ပြောပြအဲ့လိုလဲခဲ့တဲ့အထက်မှာလူကြီးကြီးဖြစ်ခဲ့တာလဲမဟုတ်ဘူးတရိတ်ချန်တွေလဲဖြစ်တယ်ပြိတ္တာတွေလဲဖြစ်တယ်ငရေလဲကြခဲ့ဘူးတယ်ဟာနတ်သမီးနတ်သားချောချောလလိုက်တွေလဲဖြစ်ခဲ့ဘူးတယ်ပြမကြီးတွေလည်းဖြစ်ခဲ့ဘူးတဲ့30ပုံလုံးမှာတို့ချီရချင်းထခဲ့ပါပြီထခဲ့ပါပြီထခဲ့ပါဒီမှာရှိတဲ့မြေကြီးတွေကတို့တည်လို့မြောက်ဖူးတဲ့မြေကြီးကြီးပဲကမ္ဘာလောကကြီးမှာတို့အလောင်းမချဖူးတဲ့နေရာဆိုတာမရှိဘူးဒါဆိုရင်ဘဝတိုင်းဖြစ်လျာဘဝတိုင်းမှာတည်ခဲ့တယ်ပေါ့ဖြစ်လာတဲ့ဘဝတိုင်းမှာဗျာနော်အဲ့ဒီတည်ခဲ့တဲ့အရာတွေဟာမဟာပထဝီနေကြီးနဲ့အမြဘုံလိုက်တယောက်စဉ်းစားမိလာပြီ။မြတ်စွာဘုရားကကိစ္စကုတ်တောင်ပေါ်နေ။အမြတ်စွာဘုရားကနေပြီးတော့မှကိစ္စကုတ်ပေါ်တောင်ပေါ်အတက်ကိစ္စကုတ်တောင်ထိုင်မှာဘုရားရှင်တည်င်းတုံးတဲ့ကြောင်းရှိတယ်။တောင်နှဖူးတဲ့မိုင်းကြောင်းချော်ထားတာအတော့အောင်စရာပဲ။အဲ့ဒီကနေကြည့်ရစကြူတစ်မြုပ်လုံးမြင်ရတယ်။ဘာလို့အဲ့လိုတိတိကျကျပြောတာလဲဆိုရောက်ဖူးနေလို့အဲ့ဒီနေရာကိုရောက်ဖူးနေလို့ဖယားရှင်ကနေရာဇတုတောင်းတက်တော့ပုံနာဒီသာအဖကနေအောင်နေပြီးတော့ဖနပတပတပတနဲ့တောင်းပေါ်နေရှင်းလာဖယားနဲ့လာတွေ့တယ်လောက်မှာဟေးပုံနာကြီးဘယ်သွားပါလဲဖယားမေးတော့ဖယားကူးကွယ်တယ်မျိုးမဟုတ်သူကတမာရင်ပဲကူးကွယ်တာအဖန်ရှင်းရှင်းပဲကူးကွယ်တယ်တို့ဖယားမကူးကွယ်ဘူးသူတော့ဖယားကူးကွယ်တယ်မျိုးမဟုတ်ဘူးဖယောက်လည်းအထင်ကြီးသူတော့နတ်တွေပဲကိုးကွယ်တယ်မျိုးအဲဒါဆိုဖယောက်ကငွေချင်းပေါင်းပေါင်းနေတာပေါ့ဖယောက်ကလည်းသူတို့လူလိုက်ပြီးဟေးဘုံနာကြီးဘယ်ကနေလာတာလဲရှင်ကြီးကိုယ်တော်တပည့်တော်အဲ့ဒီအရှင်ဖယောက်နေတဲ့ဒိဋ္ဌကုတ်တော်ရဲ့မြောက်ဖက်နမကြောက်ကဗယံရှိတယ်ကြောက်ကြောက်ကဗယံရှိတယ်အဲ့ဒီကြောက်ကဗယံနမညီညီညီလေးတဲ့နေရာရှိတယ်အဲ့ဒီနေရာမှာငါများနောက်တနေ့သိခဲ့သည်ရှိသောဒီနေရာဟာအတန့်ရှင်းဆုံးသောနေရာဘယ်သူမှသိဖူးတဲ့နေရာမဟုတ်ဘူးအဲ့ဒီနေရာမှာငါသိရင်ဒီမှာမြောက်ဆိုပြီးတော့တောင်းကိုသိပြီးမြောက်ရမယ့်နေရာကိုသွားပြပါတယ်ရှင်ကြီးကောဓမာဖယားရှင်ဟာတစ်ချက်လေးလမ်းကြည့်လိုက်ကြည့်လိုက်တဲ့အခါဘုနာကြီးအဲ့ဒီနေရာမှာပဲရှိတုံးကသင်ဘဝသည်တဲ့တယောက်ထဲမြုပ်နှံခဲ့တဲ့ဘဝဟာ5000ရှိပါပြီဘလို့ပါလဲဟိုပုံနာကြီးရတော့ဘယ်သူမှမသိဘူးတဲ့နေရာကြီးတဲ့အဲ့ဒါကိုရွေ့ပြီးမြုပ်တာအဲ့ဒါသူအဲ့ဒီမှာသိခဲ့ဘူးတာဟိုသိခဲ့ဘူးတာလူအဖြစ်နဲ့သိခဲ့တာဟုတ်ရှင်လဲဟုတ်မှာပေါ့မဟုတ်ရှင်လဲမဟုတ်ဘူးပေါ့တခါကြံကြတော့ဗိရစ်တွေခြားတွေဘူးနံကုန်တွေသိတဲ့ဘဝလဲဖြစ်ချင်းဖြစ်နေတာပေါ့ဟုတ်တချို့ကြတော့လေလိတ်တွေအဲလိတ်တွေသေးတဲ့အခါအတော်သရိတ်ဆံတွေသေးတဲ့အခါရှိရှိမှာပေါ့လူနဲ့သေးတဲ့အခါလည်းရှိရှိမှာပေါ့ဘဝဘောင်းဘလောက်ပါလဲ5000ကြီးနဲ့အမှုတွေရှိအဲ့ဒါဆိုအဲ့ဒီတနေရာထဲမှာဒီပုံနာတယောက်ထဲမြောက်တာပဲရှိသေးတယ်သူများမြောက်တာမပါသေးဘူးဟုတ်လားချိန်ဘောအဲ့ဒါဆိုသူအသိလွတ်တဲ့နေရာရှိရလားဘဝတိန်ဖြစ်လာတဲ့ဘဝတိန်ကမွေးလာတဲ့ဘဝတိန်မသေးခဲ့ဘူးလားအဲ့လိုသေလို့မြောက်ခဲ့တဲ့ဟာဒီကမ္ဘာလောကရဲ့မြေပြင်ရာတို့မြုပ်နိုင်ရာဒင်းချင်းကုန်ကြီးပါပဲမတော့ပါဘူးအဲ့ဒီမှာဒီတော့ဖြစ်ခဲ့တဲ့ဘဝအစွမ်းတုန်းကဘုံနာပြောသလိုပေါ့တို့ဖြစ်တဲ့ဘူးနံကုန်လည်းတို့ဖြစ်ရင်ဖြစ်ခဲ့မှာပေါ့အေးဒီကုန်လည်းဖြစ်ခင်ဖြစ်ခဲ့မယ်တရိတ်ဆန်လည်းဖြစ်ခင်ဖြစ်ခဲ့မယ်နွားဖြစ်ခင်ဖြစ်မယ်ခိုးဖြစ်ခင်ဖြစ်ခဲ့မယ်ပိတ်တားကြီးဖြစ်ရင်ဖြစ်ခဲ့မယ်32ပုံမှာမဖြစ်ဘူးတဲ့ဘဝဆိုတာတို့မရှိခဲ့ဘူးဘာလို့ဒီလိုပြောရတာလဲဆိုတော့ဖယားဟောတာရှိလို့သူ့ကိုယ်တိုင်လည်းပဲသူ့စကြောင်းကိုပြန်ပြောပြတာကိုယ်ပြ950စတ်တော်ဆိုတာသူ့အကြောင်းပြန်ပြောပြတာပဲ950သူ့အကြောင်းသူပြန်ပြောပြတယ်ဖယားအလောင်းလူကြီးကြီးဖြစ်တာဟုတ်ရဲ့လားတရိတ်ဆန်ရင်နွားတွေဖယားအလောင်းမဖြစ်ဘူးတဲ့ဘဝဟာအဲ့ဒီမှာငုံထက်ကြီးတဲ့တတဝါအကုန်ဖြစ်ဘူးတယ်ရှင်အောင်နေတဲ့တတဝါအကုန်ဖြစ်ဘူးတယ်ဖယားအလောင်းဆိုတာငုံထက်ငယ်တဲ့တတဝါတော့ဖြူးထုံးစာမရှိဘူးဒါဖယားအလောင်းတော်ပြတဲ့ခံပြီးတဲ့ဘဝကိုပြောတာဟိုးဟိုးဟိုးအချိန်တုန်းကတော့ပြောမနေတော့တယ်ဟာလား
ဒီတော့ကအဲ့ဒီမှာငုံတဲ့ကြီးတဲ့သတ္တဝါနဲ့ရှင်အောင်နေတဲ့သတ္တဝါအကုန်ဖြစ်ဘူးတယ်ဖေရလုံးမဖြစ်ဘူးတဲ့ပသတ္တဝါဆိုတာမရှိဘူးဟုတ်လားအေးဖေရလုံးတော့အဲ့လိုဖြစ်သေးရင်ဒုဝမဖြစ်ဘူးလားဖြစ်မလားအာနတ်ကောင်းမဖြစ်ဘူးလားပြမောင်းမဖြစ်ဘူးလားဒုံးဆက်တပုံမှာအဖြစ်ပေါင်းစုံခဲ့ပါပြီဖြစ်လေရဘဝတိမ်းမှာမွေးရကစသေးဥရာကအလဲသေးတာကအစုံပြင်းစီရ ဟိုင်ဟိုင်နဲ့ငါပြင်းလာပြီပေါ့ပြင်းလာပြီကြီးနေဘလောက်ဘလောက်များဘဝသံသရာလေခဲ့တယ်ဟိုပေါတော့ရမှာနေတဲ့ကိုတော်တွေသမထကြီးကြီးလောက်တော့အပင်ငင်းနေရတဲ့ကိုတော်ရှိတယ်သူ့ဘဝဖြစ်ကြောင်းလည်းပြန်ကြည့်ဘဝတချို့ကိုတော်ဆယ်ဘဝမြင်တယ်တချို့ဘဝ50မြင်တယ်အခုရှိတယ်အခုရှိတယ်သူ့ဘဝသူပြန်မြင်နေတာတွေအပုံပြင်းပြောနေတာများမအောင်မိနေဟုတ်လား လက်တွေ့ကျင့်သိနေခွင့်ရှိတယ်ပေါ့ဒီတော့တချို့ဘုရားငါးဆယ်တရာအထိတမ်းမြင်နေတယ်အဲ့လိုအဲ့လိုအဲ့လိုကိုတော်တယ်ကဲထားပါတော့အဲ့ဒီဟာဒါနဲ့ပတ်သက်လို့တို့ဝုဒ္ဓဇာလင်းကြီးပေါ်ဖို့ဝုဒ္ဓဇာလင်းကြီးတခုထောက်ကြဝုဒ္ဓဇာလင်းကတော့တချမ်းမဟုတ်ပါဘူးဘုရားဖယားရှင်တောဒိတိမုံစေတုံဆွေကြောင့်ဂိမ်းအောင်ဝေးလျော်တရင်သုံးစံပြောနေဆဲကာလပါပဲ ဘုရားဖယားရှင်နဲ့အရှင်အာနန္ဒကတောဒီမြို့ထဲဆုံးခံကြွတာမနေ့ခင်းမှာဆုံးခံကြွဆုံးခံကြတဲ့အခါကျတော့တဏီယာရောက်တော့အမိတ်ပုံကြားထဲမှာနှုတ်တိနဲ့ထိုးထိုးပြီးတော့အစာရှာစားနေတဲ့ဝက်မာလေးတကောင်တွေ့တယ်ဝက်မာလေးတကောင်တွေ့တဲ့အခါကျတော့ဖယားရှင်ကနေအဲ့ဒီဝက်မာလေးကြည့်ပြီးပြုံး အရှင်အာနန္ဒကနောက်ကနေပြီးဖယားပြုံးရင်သိတယ်ကွာဘယ်လိုနည်းနဲ့သိသလဲဆိုဖယားများပြုံးရင်သွားပေါ်လာတာသွားပေါ်လာရင်အဲ့ဒီသွားကနေအယောင်ထွက်တာဩတာတာယောင်ကြီးလို့ခေါ်တာအယောင်ထွက်ရင်နောက်ကအာနန္ဒကသိပြီးသားအရှင်အာနန္ဒကအာဖယားပြုံးတော်မူနေပြီသူသိတယ်ဖယားကိုလည်းပဲအရှင်အမြဲကယူဆိုင်နေတာကိုသူကဖယားအလွန်နဲ့ချစ်ခင်လေးစားတာမို့ထားတယ်သွား အချိန်တိတ်မှာဖယောက်ပြုစုရတာပြောနေတယ်ဆိုဆုံးခံသွားလဲဖယောက်ပြုစိုင်းပြီးကြည့်နေတယ်ဖယားလေးပြုံးနေတာဖယားကနေပြီးတော့မှဝက်မလေးကြည့်ပြီးပြုံးနေတာကိုသူသိတယ်တိတော့ကြောင်းပြန်ရောက်တပိတ်ဒီပါလေးခြားပြီးတော့အဲ့ဒီမှာဖယားရှင်ခြေဒီပါလေးရှေးပေပြီးတော့မှနေတဏီယာရောက်ပြီးအရှင်ဖယားဒီနေ့မနေ့ဆုံးခံကြွတဲ့အချိန်မှာထူးခြားတဲ့အချိန်ညာပြတယ်အရှင်ဖယားပြုံးတော်မူနေခြင်းအကြောင်းညာတပိတ
ကတော်လေးတင်ပြီးတော့ဖခင်လက်အုပ်ချီးပြီးတော့တည်ုတ်တည်တည်လျှောက်တဲ့အခါဘုရားဖခင်ရှင်ကနေအနန္တာအောင်းစရာပဲတဲ့ပါလဲမြတ်စွာဘုရားအဲ့ဒီအောင်းစရာဆိုတာအဲ့ဒီအတ္တကအဲ့ဒီဝဲမာလေးဟာအရှင်ဘဝကတတိသမီးဟာပါတယ်လေ တတိယသမီးဖြစ်တဲ့အခါကျတော့အဲ့ဒီမော်မော်ကြွားကြွားစားစားတော့တော့မိမိလျော့လျော့နဲ့ပျော်ကပါကစားကတော့ကအဲ့ကနေကပါကောင်းမှုမှမပြုတ်ဘဲနဲ့ဘဝတသက်လုံးမှာအာယုန်ခံစားရင်းနဲ့ကုံဆုံးသွားတဲ့အချိန်မှာတည်တဲ့အခါကောင်းမှုမရှိလို့ဘာဖြစ်ရတာဝက်ဖြစ်တာကောင်းကံကြောင့်လားမကောင်းကံကြောင့်လား ဟာတသလို့ရှိရင်သူကကောင်းမှုမပြုတ်ရုံနဲ့မဟုတ်ဘဲနဲ့သူတော်ဘောမှာစိတ်ရှင်းရအောင်မကောင်းမှုပြုတ်တဲ့အနေထားရှိခဲ့ဖို့တယ်ပေါ့ဒါကြောင့်မလို့အဲ့ဒီမှာသူကအဲ့ဒီတတိယသမီးရနေပြီးတော့အမတန်ချမ်းသာကြွယ်ဝတဲ့တတိယသမီးရနေအခုဝက်မလေးဖြစ်နေတာအာနန္ဒရဲ့အဟောစရာပဲအရှင်အာနန္ဒဟာအဲ့ဒါလို့ရှိသလားဖေဟာဓမ္မေတဲ့ အနန္ဒရဲ့စိတ်ဝင်စားစရာကောင်းတဲ့အချက်ငါပြောပြအောင်မယ်အေးဒီတတိယသမီးရတဲ့ပေကလာတယ်များအောင်းမေးတယ်လေပြမပီရနေရှင်းလာတာဘယ်နေရှင်းလာတယ်ပြမပီရနေပထမဆောင်ပုံမှာသူဖြစ်ခဲ့ဖူးတယ်တဲ့ဒီတတိယသမီးကအတိတ်ကိုပြောင်းပြောနေတာနော်ပ
Patama sambong ma tu sam phit khe phu de ananda ye patama sambong ma pyama pyama san ya de pyama phit khe phu de ai san ya de pyama ni pi lo su de de akha jat do lu pi ma tathe thami phit par a tathe thami ya ni su de de akha di wet ma le phit lat da be oh pyama pi ma da win win we se chin ma da shau shau so da di sat lan go pyo da ဒီစာလုံးကိုပြောတာသူစာလုံးကိုအပြည့်ဝဥစ္စာဆိုရင်ကြည့်ခြင်းတော့ဓမ္မပဒဓမ္မပဒဓာတိယတွဲမှာရှိတယ်တခါဥစ္စာဆိုရင်စာဖတ်တာဝါသနာပါလို့တယ်အရင်တော့ကခုတော့မဖတ်လို့အဲ့ဒါဆိုဖတ်ခြင်းအပြည့်အစုံဖတ်ခြင်းဖတ်လို့ရတယ်ဗျအဲ့ဒါကဘာလဲဆိုဟုတ်ဓမ္မပဒတဏဝက်မှာတဏဝက်မှာပြထားတယ်အဲ့ဒီမှာသူကရသူကရဗောဓိဆိုတဲ့ဝတ္ထုအဲ့ဒီမှာရှားဖတ်ဟုတ်လား ခရရှာနေအတိအလင်းဟောဆုံးရှင်စားကြကောင်းတယ်အာနန္ဒရဲ့အဲ့ဒီအင်းရှိကဒီပြမာကြီးကလည်းဘာဖြစ်ခဲ့ဘူးသလဲအော်ဆောစောနဲ့တောင်းကပြောတာကပြမာဒီမာတဝင်းဝင်ဝဲစကင်းမှာတရှုပ်ရှုပ်ဆိုဒီဇလန်းကလာတယ်နော်သူကရဗောဓိဆိုတဲ့ဝတ္ထုကနေလာတာအာနန္ဒရဲ့အဲ့ဒီပြမာမဖြစ်ခင်ဒုံက ပြမမဖြစ်ခင်ဒုံကဘဝနောက်ဆုံးပြန်ပြနေတာနော်အဲ့ဒီမှာလဲသူတတိသမီးဖြစ်ခဲ့ဖို့တယ်တတိသမီးဖြစ်ခဲ့တဲ့မင်းသမီးမင်းသမီးတတိမဟုတ်ဘူးတော့မင်းသမီးဖြစ်ခဲ့ဖို့တယ်အဲ့ဒီမင်းသမီးဖြစ်တဲ့အချိန်မှာအိမ်သာတက်တာအိမ်သာတက်တော့ဒီနေ့လူရေလုံးနဲ့အိမ်သာမရှိသေးဘူးရှေးတုန်းကအဘွားယူချလိုက်ရင်အောက်ကအဲ့ဒီနေ့မြင်နေတာ တော့တော့မှာငယ်တော့ကသုံးခဲ့ဖို့တယ်ကနုတိုင်းနဲ့သုံးတာအောက်မှာလောက်တစ်ဖွားဖွားစားနေတာအဲ့တော့မစင်းကစွန့်ချလိုက်တယ်ဆိုတော့အောက်ကနေပြီးတော့အဲ့ဒီမှာမစင်းကိုဘလောက်တွေထိုးပြီးစားနေတာအင်တာတေးနေမြင်ရတယ်အဲ့လိုမြင်ရတဲ့အခါအဲ့ဒါကြည်ပြီးတော့အဲ့ဒီမင်းသမီးကနေပြီးတော့မှာဘာလုပ်လဲဆိုတော့အဲ့ဒီလောက်ကောင်ကိုကြည်ပြီးတော့မှာအတုပဆယ်ပါးထဲမှာဘလူဝဆိုတဲ့အဲ့ဒီမှာ ကမ္မထံတစ်ခုပွားများတယ်ပေါ့နော်အတုပဆယ်ပါးတက်ကနေပြီးတော့မှာကမ္မထံတစ်ခုပွားများတာလောက်ကောင်ကိုကြည်ပြီးတော့ပွားများတဲ့အခါပထမဆံရသွားတယ်တဲ့လောက်ကောင်ကိုကြည်ပြီးတော့ကမ္မထံပွားရင်လည်းပထမဆံရနိုင်တယ်အဲ့ဒီပထမဆံရလို့ပထမဆံပုံပြမသွားဖြစ်တာဆက်ပြောအောင်မယ်အနန္တာသူယောဂီတွေရောနာယီပြည့်ပြီဆက်ဟောရမလားတော်ရမလား นายเยอะดอกเปิบิเปียพะยะดอเสร็จห้องมั้ยลูกบอกนี่ไปนะอ้าดอดอพุอฉิงจาไปลูกทีมาวะมะนักขันเนี่ยสามารถเสร็จห้องก้องล่ะก้องบ่อูเอ้อนี่ดออี้ชีบัวชีมาบาลุตะเล่สิดีมิ้นทมิผิดแค่แต่เฉยคันอาจารย์เนี่ยไอ้นอกบัวบาม้วนเลยสิเจ็ดมาลีบัวก็ลาแค่ตาเด้เปบัว ခတ်ချက်မလေးကဘိက္ခုနီသင်္ကန်းကျောင်းမှာနေတာတော့ဘိက္ခုနီတွေကနေစားရရွတ်တယ်ပြန်နေအားနေကြတယ်ဖတ်တယ်အပဋ္ဌာန်းနေရွတ်တာနေမှာပေါ့အဲ့ဒီချက်မလေးကအဲ့ဒီအတန်ကိုနားထောင်ဖူးတာအဲ့ဒီအတအာယုံဘိက္ခုနီမတွေရွတ်ပေါ်တရေဆယ်တဲ့အတအာယုံကိုနားထောင်ပြီးတော့မှစိတ်ထဲမှာကြည်နူးဖူးတာတရားရဲ့လို့တော့ပဲသိမလဲ စိတ်ထဲမှာကြည်နူးဖို့တဲ့အတွက်အဲ့ဒီကြည်နူးမှုကိုအခြေခံပြီးတော့ဘာဖြစ်သလဲဆိုတဲ့အခါရှင်ဘယင်တမိဖြစ်တယ်ဟာကျက်မလေးကနေရှင်ဘယင်တမိဖြစ်တယ်ရှင်ဘယင်တမိကနေပြီးတော့ဘာဖြစ်သလဲပြမဖြစ်တယ်နော်ပြမကနေဘာဖြစ်သလဲတတိတမိဖြစ်တယ်တတိတမိကနေဘာဖြစ်ပြန်တာလဲ ဝဲမဖြစ်ပြန်တယ်။ဘာဖြစ်ပြန်လဲ။တေဖရာဟောတာတဲ့ဒေသနာအစဉ်ရှိ။အဲ့ဒီအတိတ်ရှိတဲ့ဟာကိုအအောင်စရာကောင်းတဲ့အချက်ကတိရိလင်္ကနိုင်ငံမှာကိုရောအရှင်မြတ်တပါးကနေပြီးတရားကျင့်တာ။ကိုရောအရှင်မြတ်တပါးကနေပြီးတော့မှတရားကျင့်တာကပင်စပလ ဒီကိုယ်တော်ကနေပြီးတော့မှအဲ့ဒီမှာတရားအလုတ်အားထုတ်တဲ့အခါကျတော့
ဘာဖြစ်သွားတယ်လဲဆိုတဲ့အခါမှာဒုမာအပိင်းင်းနေစံနေတကူတွေရတယ်တိရိလင်္ကာတိရိလင်္ကာနိုင်ငံငါတိရိလင်္ကာနိုင်ငံရဲ့ဖြစ်ရကိုပြောနေတာနော်တိစနန်းနဲ့ဆက်ဆက်နေတဲ့အကြောင်းအရာကိုအဲ့ဒီမှာပြောပြမယ်အရှင်အာနုရုဒ္ဓဆိုတဲ့မထေရမြတ်တိရိလင်္ကာနိုင်ငံအဲ့ဒီမထေရမြတ်ကတရားအားထုတ်ရင်တရားအားထုတ်ရင်တရားအားထုတ်ရင်နိုင်ငံနေ အပိင်းင်းနေစံနေတကူတွေလဲရှာတယ်ယဟန္တာလေးဖြစ်တယ်တော့ယဟန္တာဖြစ်တဲ့အခါကျတော့အဲ့ဒီမှာဓနိတော့အမတိရိလင်္ကာနိုင်ငံရဲ့ပုက္ကန္တဆိုတဲ့အရှက်မှာအမအင်းကြွားသွားတာအမကလည်းသူ့ကိုကြီးညူလို့ဆွမ်းဆက်ကလူတန်းတာဆွမ်းဆက်ကလူတန်းတဲ့အခါကျတော့အဲ့ဒီအမရဲ့မယားသူကနေပြီးတော့မှ ရင်နဲ့ကြည့်လိုက်တဲ့အခါကျတော့အောဩစရာတစ်ချက်ရှိတဲ့အနေအထားကိုဗာလဲဆိုသူ့ဘဝနောက်ချောင်းကိုပြန်ကြည့်ပြီးသိတာစောစောနာတုန်းကဝက်မလေးကဘာလာဖြစ်နေလဲဆိုဖယားမရှိတော့ဘူးပရိနိဗ္ဗာန်စံသွားပြီပရိနိဗ္ဗာန်စံပြီးတော့နေ့လေးရကျော်သွားပြီနေ့လေးရကျော်မှာတိရိလင်္ကာနိုင်ငံကကိုတော်တပါးကနေ ဖယားရှင်ဟောတဲ့ဒေသနာအတိုင်းကျင့်လို့အခုအပိင်းင်းစံနေရတယ်ရပြီးုံတယ်မကဘူးယဟန္တာလည်းဖြစ်တယ်အန္တဖြစ်တော့အဲ့ဒီမှာယဟန္တာဖြစ်တဲ့အခါကျတော့အမတ်တယောက်ရဲ့အိမ်မှာဆုံးခံကြွရင်းကနေသူ့မယားကြည့်လိုက်တော့ဝက်မလေးဘဝကလာတယ်တက္ကမကြီးဖြစ်နေတာအောစီအောစီအဲ့ဒါနဲ့အဲ့ဒါနဲ့ဒီယဟန္တာမထေရမြတ်ကြီးကနေပြီးတော့မှ အစလေးပေါ်ပေးတယ်အဲ့ဒီတက္ကမအဲ့ဒီတက္ကမအကြောင်းကိုသူအစလေးပေါ်ပေးတယ်သူညံတကူနဲ့တင်ပေဘဝကနေပြန်ကြည့်စမ်းတင်ဘဝကိုပြန်ပြန်မြင်လိမ့်မယ်အမမယားကဘာဖြစ်လဲဆိုအတိတ်ကနေစံရဖူးတဲ့ဘဝတစ်ခုစံရဖူးတာဖြစ်တဲ့အတွက်စာတိတ်တရညံရတယ်ဘာညံပါလဲ ဟောစရိဒရညာဆိုအတိတ်ကိုအောင်းမိနေတဲ့ညံဆွမ်းပေါ့အရင်ကဖြစ်ခဲ့တဲ့သူ့ဒီနေ့မှလည်းပဲကြားဖူးနေကြတာပဲဒီကောင်လေးသူလူဖြစ်လာတဲ့အခါသူ့အကြောင်းအရာတွေပြန်ပြောတယ်ဆိုတာလေသူ့ဘဝအကြောင်းအရင်ကပါဖြစ်ခဲ့တဲ့သူ့ဥစ္စာတွေပါ냐တို့ရွာနောက်ဖက်မှာတော့ဝတရားတကာကြီးတယောက်ကတော့ဟိုငငယ်တုန်းကနေပြီးတော့မှသူမွေးလာပြီးတော့၄နှစ်သားနင့်ကပူစားတယ်သူ့အိမ်ပိုးပေးပူပေးပူပေးဆိ
အင်းမိနာကြောက်လာတဲ့အင်းမိနာကြောက်တဲ့အခါကျတော့ဟာနွားမြင်တဲ့အခါသူသားသမီးမြင်တဲ့အဲ့ဒီအင်ရှင်လူမြင်တဲ့အခါသူသားဒါဘသူနာမဲအကုန်ပြန်ပြောတတ်တယ်သူစမ်းတာကသူမြောက်ထားတဲ့ဆွေဦးဖော်ပြဆိုပဲသူမြောက်ထားတဲ့ဆွေဦးရှိတယ်အဲ့ဒါယူဒီနေ့မှာဒူးဆိုအဲ့လိုပြောတတ်တယ်အတိတ်ဘဝကဒါအောင်းမိနေတဲ့အကြောင်းပြောတာနော်အခုလည်းပဲဒီမှာရှိတဲ့ မထေမြတ်ကနေပြီးတော့အမအိမ်ကြွပြီးတော့အမရဲ့ဇနီးမယားကိုဓကမကြီးတယောက်ကိုသူစာတိတ်တရညံဖြစ်ပေါ်လာအောင်လို့အစလေးဖော်ပေးတာနောက်ချောင်းပြန်ကြည့်စမ်းသူရဲ့တကူးနဲ့ရောဆွက်တာပေါ့ပြန်ကြည့်ခိုင်းတဲ့အခါကျတော့အတိတ်ဘဝကနေပြီးတော့မှသူပင်မမွေးဖွားခဲ့တယ်လေဆိုတဲ့အခါအဲ့ဒီဓကမကြီးကနေပြီးတော့မှအတိတ်ဘဝသူကြံကြည့်တဲ့အခါ อนุราดမြို့မှာမင်းသမီးဖြစ်ခဲ့ဖို့ပြန်တဲ့အတက်ကပြန်ကြည့်တာနော်သူဘဝအတက်ကပြန်ကြည့်တဲ့အခါကျတော့อนุราดဆိုတဲ့အဲ့ဒီမှာမြို့ကဝိရဆိုတဲ့သင်္ဘောဆိုင်မှာတခါอนุราดမြို့မရောက်ခင်တော့ဘဝကိုပြန်ဆုပ်ပြီးကြည့်နောက်ဆုံးဆုပ်ပြီးကြည့်ရတာကိုဗျနောက်ဆုံးဆုပ်ပြီးကြည့်ရင်ဘဝခုနောက်ဆုံးကြည့်ဆိုတဲ့ဟာကစင်ကြဲတဲ့မနှုံးနဲ့မှကြည့်လို့ရတာ တရားအားထုတ်ရင်အားထုတ်ရင်အားထုတ်ရင်မူရင်းတနေရာရောက်သွားမူရင်းတနေရာရောက်သွားတဲ့အခါကျတော့မူရင်းဆိုတာဘာလဲမနှုတ်ဝိညာဉ်အဲ့ဒီမနှုတ်ဝိညာဉ်ကနေပြီးတော့မှအိုးသူကနေပြီးတော့အဲ့ဒီပုံမှာတီးကြီးငြိမ်သက်တဲ့သမာဓိအစွမ်းအာယူပြီးတော့မှကြည့်မှနောက်ဘဝဆိုတာမြင်နေတာမတော်မြတ်ဝိညာဉ်ကိုအပြည့်မြင်အောင်ရှုပ်လိုက်ရင်တော့ဘလို့မှမမြင်နိုင်တော့ဘူးဒါလဲမမြင်နိုင်တော့ဘူးမြင်နေဆိုတ
Ero balalera, eri diji nyeng tere seye, emano weng nyeng poma, nyeng on ta bido, ji on lo bide kajama. Eri ma su san ji de, san a si ma, adekwa o nye. Taku nena, eri taku achibu bido, no bwa, patikere, piangjilu yare. Piangjilu yare kajato, dua balesu, kawira, dimbo saima, a dimbo de ji kato, imshi kepu piangde de. Tu bwa e dimbo de ji kato, imshi kepu piangde. Enane non so bemaji bema bian bian ji de le so toppa daga so de timo sai ma le be tu a kun be thami phit khe bu bian ne de bwa dai ma le a myu thami di ji phit ne da no ba la tu aswe sai chang aswe sai chang tu a myu thami lo phit chin na go bya ei no bwa bian so de ji de a kha to baranathi di ma thati thami de kha phit bian yo de no နောက်ဆုံးနောက်ဆုံးပြန်ဉာဏ်ကြည့်တဲ့အခါကျတော့သူ့နဘုံမိမှာတခါလူဖြစ်တယ်တဲ့သူ့နဘုံမိဆိုတာတထုံပြောတာမြန်မာနိုင်ငံမှာတော့လာဖြစ်လိုက်သေးတယ်သူ့ဘဝကထူဆန်းတာထူဆန်းတယ်နော်သူ့နဘုံမိမှာလာဖြစ်တယ်တဲ့အဲ့ဒီကနောက်ဆုံးနောက်ဆုံးပြန်ကြည့်တဲ့အခါကျတော့ဝဲမလေးဘဝကလာတယ်ဆိုပဲအဲ့ဒီတက္ကမသူ့ကိုတိန်ရန်တာအကူကြီးနဲ့သူ့အတိတ်အတိတ်သူ့ပြန်မြင်တဲ့ဟာကြည့်
ဘဝကြီးကဒီလိုကြီးပါလားဘဝအမွေးလေးဦးလေးနားလေးဒေလေးနဲ့30တပုံမှာအဖြစ်ပေါင်းစုံနဲ့အဲ့ဒီမှာနေလေးနေလေးအထဲရောက်လိုက်အော်ရောက်လိုက်ဟုတ်သလားမဟုတ်လားအေးဘဝကြီးကညှင်းဝေးစရာဒီလိုကြီးပါလားငါသိအောင်မှမလုပ်ဘူးဆိုရင်ဒီဘဝကနေငါသိအောင်မလုပ်ဘူးဆိုရင်ဘာဖြစ်သလဲဆိုရင်သိအောင်မှမလုပ်ဘူးဆိုရင်တော့ထပ်ပြီးတော့လေစရာအကြောင်းရှိတယ်တပြက်က လူလောကကြီးမှာနေလို့လေအကျိုးမရှိတော့ဘူးဆက်ပြီးတော့ဘဝကြီးကလည်းပဲတန်ត្រာကြီးမလဲခြင်းတော့ဘာမလဲခြင်းတော့လားလေဟာတန်ត្រာမလဲခြင်းတော့ရင်တန်ត្រာပြချောင်းကျင်မရမယ်ဘာကျင်မရမလဲတန်ត្រာပြချောင်းကျင်မရမယ်အနောက်မတက်ကတန်ត្រာကိုပြချင်နေဆိုဘဝတန်ត្រာကိုဖြတ်မရမှာပြောစမ်းရပါတော့အနောက်မတက်ကတန်ត្រာပြချင်နေဆိုရင်ဘဝတန်ត្រာကိုဖြတ်မရတယ် အဲ့တော့ဘဝတန်ត្រာဆိုတာဘဝဆိုတာအဲ့ဒီမှာဘာလုပ်လဲအဲ့ဒီမှာသူတိသွားတယ်ဘဝထကထကထကဖြစ်နေမဖြစ်ချင်တော့ဘူးဒါနဲ့ဘာလုပ်တယ်လဲအဲ့ဒီသူရောက်ချာအမကြီးကိုဘာလုပ်လဲဆိုတာကအမဆိုတာဒုတ်ထကံမဏိမင်းကြီးအမဒုတ်ထကံမဏိမင်းဆိုတာကစတုတ်ထတန်ခါရဏတင်မင်းပြအတိအကျသူ့သမိုင်းအထောက်ထားတယ်တအားပြေဆုံးအောင်အောင်ဆယ် အဲ့တော့ဒုဋ္ဌကမဏိမင်းဆိုတာဖယားရှင်ပြိနေမှာဇံပြီးတဲ့နောက်အနှစ်၄ရာမှာစတုဋ္ဌသံဃာနာတင်တာဒီဒုဋ္ဌကမဏိမင်းအဲ့ဒီဒုဋ္ဌကမဏိမင်းရဲ့အမအဲ့ဒီဒုဋ္ဌကမဏိမင်းရဲ့အမမရောက်ပြောတာအခုပြောတာနော်သူကအဲ့ဒီအမရှိမှာတင်ကောင်းကိုခွင့်တောင်းပါတယ်တင်ကောင်းကိုကျွန်မကိုတင်ကောင်းကိုခွင့်ပေးပါအဲ့တော့သူအမျိုးသားကလည်းပဲជីជីပြပြပဲခွင့်လုပ်ပေးတယ်အဲ့ဒါနဲ့ ပေကူနီမှာကြောင်းသားပြီးတော့ပြင်စဗလဆိုတဲ့ထေရီမထံပြင်စဗလဆိုတဲ့ထေရီမထံမှာတင်ကောင်းဖို့ပြီးတော့တရားကျင့်တာတန်တရာပြတ်ချင်လို့ဗာတယ်လေဘောကတန်တရာဆိုတာဗာလဲဆိုမွေးလိုက်ဦးလိုက်သိလိုက်မွေးလိုက်ဦးလိုက်သိလိုက်မွေးလိုက်ဦးလိုက်သိလိုက်ဘယ်ဘောရောက်ရောက်ဒါပဲဖြစ်နေတာဟောကရရစရာကြီးပြန်စဉ်းစားကြည့်နော်တို့မသိလို့ပြောနေတာပေါ့ အဲ့တော့ဘုရားသံဃာရဲ့အဆအဆုံးအဆမထင်တဲ့သံဃာတခွင်တည်းကနေဒီလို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 ဖြစ်လာတာပြန်ချင်းစားညှိ့ဝင်စရာတက်ကောင်းဒါနဲ့တို့ကမပြောဘူးလားပြောတာလားသိလို့လားမသိလို့လားမသိတာတခြားလားအဝိဇ္ဇာလားအဝိဇ္ဇာဖုံးပြီးတော့ပြောတယ်ဆိုတာတခြားလားတဏလားတဏဆိုအဝိဇ္ဇာဖုံးပြီးတော့တဏလွန်မိုးချင်လေမှုကြောင့်လောကကြီးထဲမှာပြောနေတယ်ပေါ့တို့ဘုရားဘာနဲ့တည်ဆောက်ထားတာလဲအဝိဇ္ဇာနဲ့
loga thema pyo mugo sha do ye ya do pyo pyo de thula min nu pyo de pyo ha a kaung pyo mho de kan pyo de kan le so de sa la waisa pyo da la he waisa so da ti da la ma ti da la pa ko ma ti de aman ma ti da ba ma ti de ha ta so lu shi yin ai a waisa ne dana o phe sha ma twa dan dara yi pya ma po ba phe sha me a waisa so da ti da la ma ti da la Matidago, Pantan, Lan Lake, T on low. Shinna Vedaka. Matidi Malayo, T on low, Ame.
အဲ့ဒါဆိုတီအောင်လုပ်ရင်တဏှာလွန်မလို့မရဘူးအဝိဇ္ဇာကလွန်ပုံထမ်းမှတဏှာကချေလေလို့ရတာဟုတ်ဗျအဝိဇ္ဇာကမတီအောင်လုပ်ထမ်းမှတဏှာချေလေလို့ရတယ်အဲ့ဒါဆိုရင်အဝိဇ္ဇာကအဓိကပေါ့ဝိဇ္ဇာဆိုတာတခြားလားမတီတာလားမတီတော့ဘာလို့ရတာလဲတီအောင်လုပ်ရမယ်ဘာကိုတီအောင်လုပ်ရမှာလဲဆိုအမှန်တီအောင်လုပ်ရမယ်ဘာလို့တီအောင်လုပ်ရမလဲအမှန်ဆိုတာတခြားလားတန်တရာ ခန္ဓာအာယတနတသ္စာတို့ရဲ့အဆက်မပြဆက်ဆက်ဖြစ်ပေါ်ရာကိုသံသရာဟောဆောစောနှတော့ကပြောတယ်အနမတက်ကသံသရာအခုပြောတာကဘဝသံသရာဘာသံသရာလဲဟဲ့ဘဝသံသရာဆိုတာဘာနဲ့ဆက်ဆက်နေတာလဲဆိုတာခန္ဓာအာယတနတသ္စာအာခန္ဓာအာယတနတသ္စာတို့ရဲ့ ရှင်ဆက်မပြဆက်ဆက်ဖြစ်ပေါ်ရာကိုသံသရာရှင်းလိုက်တက္ကသံသရာဟူတိအောင်လုံးမှပြအောင်ဖြလို့ရမှာပေါ့ပြောစမ်းဟိမယ်သံသရာဟူတိအောင်လုံးမှဟာတဆိုရင်တိခန္ဓာတဲ့တိခန္ဓာရတဲ့ခြားလားသံသရာလိုက်ဘာနဲ့ဘာဆင်ဆက်ထားတာလဲအဖြစ်နဲ့အပြည့်ဆင်ဆက်ထားတယ်ပြောစမ်းဟိမယ်ဟာအဟောင်းပြပြသွားလဲအသိဖြစ်တော့ဖြစ်ပေါ်ဖြစ်ပေါ်လာလိုက်အဟောင်းပြသွားလဲအသိဖြစ်ပေါ်လာလိုက် ယုံနံတို့ရဲ့အရှင်မပြဆက်ဆက်ဖြစ်ပေါ်နေတယ်ပြတ်သွားပြီဖြစ်ပေါ်လိုက်ပြတ်သွားပြီဖြစ်ပေါ်လိုက်ပြတ်သွားပြီဖြစ်ပေါ်လိုက်အဲ့ဒါလိုအဲ့ဒါလိုနဲ့ဆက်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 ပြီးတော့ဖြစ်ပေါ်နေတာပဲအဲ့ဒါကိုဘာလို့ရမလဲတိရောလောဟောင်းပြလိုက်တိဖြစ်လိုက်ဟောင်းပြလိုက်တိဖြစ်လိုက်ဟောင်းပြလိုက်တိဖြစ်လိုက်တခြားလားအမှန်လားအဲ့ဒါဘင်ကုံမူလအရှိတခြားလားဘင်ကုံမူလအရှိလ
among so de a yago, nyan, di on long, any nyan leve, a di ma mo. A di ma, a mi ma. You know what I mean? For any of us, I look all over, look what I lay, dama, dechi. You know what I mean? For us, a di me, mangan po, do the outlook at only the mala. That's a di me, mangan po, so the mangane, I you yama, pima bo. It is here among shame. Doesn't he know? T. Sia mama, Tida mama. Doesn't he know? T. Sia got the chola candala, candalo, the open me, a chinchon banibashi, Jonena, a Jonaha, D. Nenida, la Pion Lenida. Baniba Pion Lenida, a dinner, a hong, Pion, a hong delay? Hong delay? Doesn't the Chibian erupted in it. Chibia got Pansisa. Tidaga Badisa. Tidaga Badisa. Nam Kandamlada Badisa. If you have a leech at the Benedetti Madalenta, what doing a look game at the address. Mami Malia Maboma Sado, the DDL, legging Tabido, and Namadeka, Dandra Net, Poat Dandra, say Yahajiku, a lay ya all. A thing your name, shut down me, the Tatatan, and the judge, no, no, Jaja, Abba, dear, say by Leban, say the minute, and use up one year, Antonin Javadi, come the tea.